shadow. Ra yêu này mơ lơ, chiều nhị nhã đó từ lẽ trên nề, lòng cho mưa sao giấu. ကျွန်တော်တို့မြန်မာနိုင်ငံလူ့အဖွဲ့အစည်းကတော့တခြားလူ့အဖွဲ့အစည်းတွေဆောင်လို့ရှိရင်ပုံပြီးတော့တမမြတ်တာလေလို့ကျွန်တော်မြင်ပါတယ်။ဘာဖြစ်လို့မြတ်တာလဲဆိုရင်တို့အမျိုးသမီးတွေအတွက်အခွင့်အလမ်းတွေအများကြီးတန်းလို့ရှိနေတယ်လို့ကျွန်တော်ယုံကြည်တယ်။ဟိုအခက်အခဲမရှိလို့ပြောတာပေါ့ပေါ့။အခက်အခဲတွေရှိကောင်းရှိမှာပဲ။အခွင့်အလမ်းတွေပါပြန်ပြီးလေ့လာလို့ဆိုရင်အမျိုးသမီးတွေအခွင့်အလ
လုပ်ခေါ်တာပေါ့နော်ပြန်ပြီးတော့ချိန်ကြည့်မယ်ဆိုလို့ချင်းအခွင့်အရေးကြောင့်အခက်ခဲကြောင့်ပြန်ချိန်ကြည့်မယ်ဆိုရင်တမန်ပြန်တာလေအနေထားရှိတယ်အရင်အစိုးရကြီးတော့ဟုတ်ဒါပေမဲ့အမျိုးသမီးတွေအတွက်မလုပ်လို့တော့မရဘူးကျွန်တော်တို့ representation ကိုစားပြုမှုတွေကူးဆောင်မှုနေရာမှာ decision making နေရာမှာအမျိုးသမီးတွေပါလာဖို့တော့ကျွန်တော်တို့စူးစမ်းအောင်ဖြစ်ပါတယ်တော့မိန်းကလေးများရဲ့ဦးဆောင်နိုင်မှုဒန်းလူကြီးမြောက်တောင်ဝင်ယူဆုံးဖြတ်ပိုင်ခွင့်နဲ့ပတ်သက်ပြီးတော့စကားဝိုင်းဖွဲ့ပြီးတော့ဆွေးနွေးတော့မှာဖြစ်ပါတယ်တရှိရတဲ့ artist ကြီးတွေမှာတာတော်ကြီးတွေအများကြီးရှိကြတယ် artist ကြီးအများကြီးရှိသူတို့တွေ legendary ဖြစ်ဖြစ်တယ်သူတို့သားသမီးတွေမအောင်မြင်တာလည်းအများကြီးရှိပါတယ်မင်းသားမင်းသမီးတွေကိုဆုံတော်လို့ဆိုတာသူများချက်ကိုတောက်တောက်ပြောင်ပြောင်ဝန်စားစီရတယ်ဆိုတာကအခုတတ်မှတ်ချက်ရှိတော့ဘာလဲပြုတ်ပြုတ်ပြတ်တယ်လူလူလတ်လတ်တွေဝေ့ရပါတော့เนาะအဲ့တော့အဲ့လိုမျိုးဝေ့ထားတော့ဘတ်စတာနစီနေချင်းသောဆိုတော့လေဆင်းရမပြေပြန်ဝဲအဲ့ချိန်မှာအဲ့ဒါချစ်ကောင်းသမီးလို့ပြောရင်အပြိုကြီးဆိုတဲ့နေရာရှက်တယ်ရှက်တယ်တဲ့ခါကျတော့ဟောတက္ကစီကားတော့သွားရမယ်ဆိုတော့တက္ကစီကအတော်က1500အပြင်က1500နှုတ်လိုက်လို့ရှိရင်4000ချက်4000ချက်တော့အဲ့ဒီ4000ကအင်ဂျီလိုအိမ်မှာတစ်ပတ်ထူးဆလို့ရတယ်ဆိုပြီးတော့အဲ့တော့အင်ဂျီအဲ့လိုထူးရခဲ့တာအင်ဂျီသူများချက်တော့နောက်ချက်နောက်ချက်နေတယ်ဒါပေမဲ့အင်ဂျီလိုချင်တဲ့ဘဝတစ်ခုတော့အင်ဂျီရောက်လာပါတယ်အဲ့တော့ကျွန်တော်တို့အင်ဂျီဘဝနဲ့ရှင်ပြီးတော့နိုင်ရှင်ပြီးတော့ပြောပြတာပါအမြဲတမ်းရောက်တဲ့အချိန်ပြီးတော့ကြွားပါမယ်။ရောက်ကိုကြောက်ပါတယ်လို့ဒီချက်ကအဲ့တော့အများကြီးချိုးစားနေပါလို့ဒီညာရေးပြီးပြောချင်ပါတယ်။ကျေးဇူးတင်ပါတယ်။ကိုကိုနိုင်ကလည်းဒီလိုအဖြစ်ရှိဖို့လိုတယ်နော်။ပြည့်အမင်းလေးဒီကိုနိုင်တော့ပဲဒီမင်းလေးဒီကိုကိုရည်တည်ဖို့လည်းတယောက်ချင်းမဖြစ်နိုင်အောင်ဘေးကတကယ်ချင်းရောက်ကြရင်အားလုံးကိုဝိုင်းဖို့ကိုကြီးပေးဖို့လိုတယ်။အားပေးစာပေးဖို့လိုတယ်။ပြည့်တခြားအစားဆိုတဲ့အာယုဘနာဟောဘလုံးခုပဲအားပေးစာအဲ့တော့ဒီနေ့ဒီပြောချင်တာဒီမြန်မာအများနိုင်ငံမှာဆိုကာတီဆိုရင်နာချီရဲ့ပရိသတ်ဆိုတီးရမှာဖြစ်အမ်ဘိုလုံးဆိုရင်ပရိထိုင်ဖို့နေရာချက်တယ်အဲကြောင့်ဒီမြန်မာနိုင်ငံကျတော့ဘိုလုံးဆိုရင်လူတွေချက်တယ်တခြားအကစားတိုက်ဖို့ဆိုလူတော့ဆီရောက်တော့အနည်းရရတာပေါ့အဲကြောင့်တခြားအမ်သူများနိုင်ငံကျတော့ကိုနိုင်ငံတော်ကနေကိုနိုင်ငံကတော့ဆမတယ်ဖြစ်အားသာဝရအားပေးတယ်အဲကြောင့်ဒီမြန်မာနိုင်ငံမှာလည်းဒီပြောချင်တာအားသာဝအားပေးဖို့လိုတယ်ဖြင့်အားသာမလုပ်တဲ့အခြားလူတွေရဲ့အနေသိတဲ့ဝင်စီမောင်းမှာကြော်နေကြတယ်အဲကြောင့်ဒီလူတွေကိုဒီပြောချင်တာလူကြီးစီမောင်းမှာမပြောပဲကိုယ်နိုင်ငံအတွက်ပေါ့ကိုယ်နိုင်ငံအတွက်အဲသူများနိုင်ငံလည်းရှိကိုယ်နိုင်ငံကမြန်မာဆိုတဲ့နာမည်ကိုကောင်းဆောင်ပြောင်းဖြစ်ဖို့ကြိုးစားပါတယ်ဒီ